မင်္ဂလာပါ Keys to Success Channel မှာပြန်လည်ကြိုဆိုပါရစေ Keys to Success Channel မှာနည်းပညာအသစ်များကိုမျှဝေပေးလျက်ရှိရာမှာအခုဗီဒီယိုမှာတော့ Apple ရဲ့နောက်ဆုံးပေါ် Apple Vision Pro လို့ခေါ်တဲ့ထူးဆန်းတဲ့မျက်မှန်ကြီးအကြောင်းကိုမျှဝေပေးမှာဖြစ်ပါတယ် Apple ရဲ့ပထမဆုံး Special Computer လို့လည်းပြောကြပါတယ်အဲ့ဒီ Apple Vision Pro ဟာဆိုရင်အခုရက်ပိုင်းအတွင်းမှာပဲစတင်မိတ်ဆက်ခဲ့ပြီးလက်တလောပေါက်ဈေးကတော့$3500မြန်မာငွေနဲ့ဆိုရင်$100ကျော်တန်ပါတယ်ဘာလို့အဲ့လောက်တောင်ဈေးကြီးရတာလဲဆိုရင်အခုဗီဒီယိုကိုပြောနေတဲ့အချိန်ထိကမ္ဘာပေါ်မှာအသစ်ဆန်းဆုံးနဲ့အထူးခြားဆုံးနည်းပညာ product ပစ္စည်းတစ်ခုဖြစ်ပါတယ်နည်းပညာတစ်ခေတ်ကိုပြောင်းသွားနိုင်တဲ့ revolution တစ်ခုလို့ပြောရင်လည်းမှန်ပါတယ် New Computing Era တစ်ခုကိုစတင်နိုင်ခဲ့တယ်လို့ပြောရလောက်အောင်ကိုထူးခြားလာပါတယ် Apple Vision Pro ဟာဆိုရင် Spatial Technology ကိုအသုံးပြုထားပြီးတခြားနည်းပညာအသစ်တွေများစွာပါဝင်ပါတယ်သူ့အကြောင်းမပြောခင်မှာသူအခြေခံထားတဲ့ Spatial Technology ဆိုတာဘာလဲအရင်ပြောပြပါမယ် Spatial Technology ဆိုတာကပြင်ပကတကယ့်ကမ္ဘာ Real World နဲ့တိုက်ရိုက်ဆက်ဆက်ပြီးအလုပ်လုပ်နိုင်တဲ့ Software သို့မဟုတ် Hardware တွေကိုခေါ်တာပါ Spatial Technology ကိုဥပမာအနေနဲ့ပြောရရင်အရင်ပေါ်ထွက်ခဲ့ပြီးအသုံးပြုနေကြတဲ့နည်းပညာထုတ်ကုန်တွေဖြစ်တဲ့ Virtual Map, Satellite Images, GIFs, GIS, Remote Sensing နဲ့ Augmented Reality တွေပဲဖြစ်ပါတယ်Spatial Technology ကိုအကြမ်းဖျင်းပြောပြီးပြီဆိုတော့ Apple Vision Pro ရဲ့ထူးခြားတဲ့ features တွေကိုဆက်ရှင်းပြပါမယ် Apple Vision Pro ဟာ Digital Content တွေကိုကိုယ့်ရဲ့ပြင်ပကမ္ဘာက Physical Content တွေနဲ့တပြိုင်တည်းဆက်ဆက်ပြီးခန်းစားအသုံးပြုနိုင်စွမ်းရှိပါတယ်သူ့ရဲ့ Apple Vision Pro မျက်မှန်လိုသားကြီးကိုတက်ထားပြီးအသုံးပြုမယ်ဆိုရင်ကိုယ့်ရဲ့ရှေ့မှာပုံမှန် screen လိုမျိုးမဟုတ်ပဲ 3D အပြည့်အဝရုပ်လုံးရုပ်ကြွတွေနဲ့တကယ်အမိုက်စားမြင်နိုင်တဲ့ screen မျက်နှာပြင်ကိုကိုလိုတလိုစိတ်ကြိုက်ဖန်တီးနိုင်မှာပါအဲ့ဒီ 3D မျက်နှာပြင်ပေါ်က app တွေကိုထိန်းချုပ်ဖို့ကလည်းအလိုအလျောက်အာရုံခံကိရိယာတွေနဲ့ကင်မရာများစွာပါဝင်ပါတယ်ဒါကြောင့်ကိုယ့်ရဲ့မျက်လုံးလက်အသံတို့ကိုအသုံးပြုပြီး screen ပေါ်က app တွေကိုလိုတလိုထိန်းချုပ်အသုံးပြုနိုင်ပါတယ်ကိုကမျက်မှန်ကြီးကြီးတက်ထားချိန်မှာပြင်ပကလူတွေနဲ့အဆက်အသွယ်ပြတ်မသွားအောင်လဲ Apple Vision Pro ကစီစဉ်ထားပါတယ်ဘေးမှာလူရောက်လာရင်အာရုံခံကိရိယာတွေကင်မရာတွေကတဆင့်ပုံမှန်လိုသိနိုင်ပြီးအဲ့အချိန်မှာအပြင်ကလူနဲ့လည်း eye contact မျက်လုံးချင်းစုံနိုင်အောင်ပုံဖော်ဖန်တီးပေးထားလို့အဆက်အသွယ်ပြတ်ပြီးပြင်ပကမ္ဘာထဲတီးတန့်ရောက်နေမှာမျိုးပူစရာမလိုပါဘူးကိုယ့်ရဲ့ချစ်ခင်သူတွေနဲ့ video call ပြောရင်လည်းတစ်ဖက်လူကို 3D နဲ့မြင်ရမှာဖြစ်တယ်လို့ကိုကိုလည်းဒီ Apple Vision Pro မျက်မှန်ကြီးတက်ထားတဲ့ပုံစံမြင်ရမှာမဟုတ်ပဲသူ့ရဲ့ camera တွေကတဆင့်ပြန်ပုံဖော်ထားတဲ့လည်းမျက်နှာအနေထားအမူအရာအတိုင်းမြင်ရစေမှာဖြစ်ပါတယ် camera တွေနဲ့မြင်ရတဲ့ resolution တွေကလည်းအလန်းစားတွေပဲဖြစ်ပါတယ်ကိုယ့်ရဲ့အမှတ်တရတွေကိုလည်း 3D တက်ပုံဗီဒီယိုတွေနဲ့မှတ်တမ်းတင်ထားပြီးအမြဲအမှတ်တရသက်ဝင်ခံစားလို့ရပါသေးတယ်ကိုယ့်ရဲ့ MacBook screen နဲ့လည်းအလွယ်တကူချိတ်ဆက်အသုံးပြုနိုင်ပါတယ် Apple Vision Pro ကိုသုံးပြီးအသက်ဝင်တဲ့ entertainment တွေကိုခံစားနိုင်မယ် Travel vlog တွေမှာပိုသုံးနဲ့လာမယ် Video editing တွေကိုစိတ်ကြိုက်လုပ်နိုင်လာမယ်ကိုယ့်ရဲ့လုပ်ငန်းတွေပိုပြီး productive ဖြစ်လာမယ်လို့မျှော်လင့်မိပါတယ် Apple Vision Pro စတင်မိတ်ဆက်လာပြီးချိန်ကစလို့တခြားဆက်ဆက်ပြီးနည်းပညာအသစ်တွေလည်းပိုပြီးတိုးတက်လာတော့မယ်လို့လည်းယူဆရပါတယ်အခုပြောပြသွားတာတွေကတော့ကိုယ်တိုင်သုံးဖူးတာမဟုတ်ပဲ Apple ရဲ့မိတ်ဆက်ထားတဲ့စာတွေ video တွေ review တွေကိုအခြေခံပြီးတဆင့်မျှဝေပေးခဲ့တာပါနည်းပညာသစ်တစ်ခုကိုသိစေချင်လို့မိတ်ဆက်အနေနဲ့သာပြောတာမို့အမှားပါခဲ့ရင်လည်းခွင့်လွှတ်ပါcommentမှာလည်းတခြားသူတွေသိအောင် Apple Vision Pro နဲ့ပတ်သက်ပြီးကိုသိထားတာလေးတွေကိုမျှဝေပေးခဲ့နိုင်ပါတယ်ဒီဗီဒီယိုလေးကတင့်အတွက်ဗဟုသုတရပြီးအကျိုးရှိတယ်ဆိုရင် like and share လေးပြုလုပ်ပေးခဲ့ကြပါနောက်ထပ်လည်းနည်းပညာအသစ်တွေကိုမျှဝေပေးမှာမို့ channel ကို subscribe ပြုလုပ်ထားပြီးအသစ်တင်တိုင်းသိရှိနိုင်အောင်အချက်ပေးခေါင်းလောင်းလေးကိုနှိပ်ထားပေးခဲ့ကြပါဦးနောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်